မင်္ဂလာပါရှင်ဂရင်းနီပြည်သူပြည်သားအားလုံးဘင်းကင်းလုံခြုံပြီးစိတ်ချမ်းသာချင်းကိုကျမ်းမာခြင်းနဲ့အတူလူရင်စနတွေပြေဝကြပါစေလို့ KTF အဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ် KTF မြန်မာဘာသာရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်နေ့စဉ်နဲ့6နိုင်ခွဲကနေ9နိုင်အထိကနေဝရီထိုင်းရဲ့လူမှုကိုရက်စာမျက်နှာမှာဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်ကျမအမော်လေးများပါခုနှစ်ဧပြီလ18ရက်နေ့အင်္ဂါနေ့မနေ့ပိုင်းမှာ KTF ကနေပြီးနားဆင်ရမယ့်အစီအစဉ်တွေကတော့သတင်းတွေထဲကစစ်ဘေးဒုက္ခသည်စခန်းတွေမှာရာဒီဥတုပူပြင်းမှုကြောင့်ကလေးလူကြီးပါဝင်ဝမ်းရောဂါဖြစ်နေပါတယ်စစ်ပြင်းမှုနဲ့မူးယစ်မှုဖြစ်ပြစ်ဒဏ်ကျနေတဲ့အကျဉ်းသား12ဦးကိုလူညင်ချမ်းသာခွေပေးခဲ့ပေမဲ့နိုင်ငံရေးအကျဉ်းသားတွေမပါဝင်ခဲ့ပါဘူးစတဲ့သတင်းတွေပါဝင်ဂရီနီဒေတာမှနောက်ဆုံးရသတင်းတွေဒေတာအတွေးသတင်းတွေနဲ့ဂရီနီစစ်မြေပြင်မှာမတ်တန်ဓာတ်ပုံနဲ့ဆူရရှိခဲ့တဲ့ဓာတ်ပုံဆရာမောက်ခါဝံနဲ့တွေ့ဆုံမင်းမြန်ချင်းကိုကြားကြရမှာဖြစ်ပါတယ်။ဒါအပြင်ဂရီနီဒေတာတွေ့တဲ့ချင်းတွေကိုလည်းနားဆင်ရမှာဖြစ်ပါတယ်။အခုချိန်ကစပြီးသတင်းတွေကိုကျမနဲ့အတူခုဘူးတွေတို့ကတင်ဆက်ပေးပါမယ်။ဂရီနီပြည်နယ်ဒီမော့ဆူမြို့နယ်နဲ့အဖူဆူမြို့နယ်အတွင်းရှိစစ်ဘေးဒုက္ခတဲစခန်းတွေမှာရာသီဥတုပူပြင်းတဲ့ကြောင့်ကလေးလူကြီးတွေဟာဝမ်းပြက်ရောဂါအပြင်ဖျားနာမှုရှိနေကြတယ်လို့စစ်ဘေးလျှောက်ကူညီပေးနေတဲ့ဆရာမထံကနေသိရပါတယ်။စစ်လျှောက်အများစုဟာတိုက်ပွဲတွေကြားအသက်လူထွက်ပြေးလာရတာဖြစ်တဲ့အတွက်ပြီးခဲ့တဲ့မလဒုတိယပတ်မှာပဲဒီမော့ဆိုအရှိဘက်ချန်ကဒေသခံအပါအဝင်ထပ်ဆင့်စစ်ဘေးလျှောက်ဦးရေ3000ကျော်ဟာစစ်ဘေးလျှောက်ခဲ့ရပါတယ်။စစ်လျှောက်အများစုဟာစိတ်ဒဏ်ရာတွေရှိနေပြီးစားမွေအိမ်မပျော်ခြင်းနဲ့နာစေးချောက်ဆိုးခြင်းဖျားနာခြင်းတွေအပြင်ဝမ်းပြက်ဝမ်းလျှောတွေနဲ့ကြုံတွေ့နေရပြီးအောက်တိုဘာစီဝါတွေလည်းလိုအပ်နေပါတယ်။ယခုဧပြီလနဲ့ပြီးခဲ့တဲ့မလအတွင်းမှာရာသီဥတုပူပြင်းတာကြောင့်ရာသီကာလအပြောင်းလဲရှိသလိုကူးစက်မှုပြန့်နှံ့မှုမြန်တဲ့အချိန်ကာလဖြစ်တာကြောင့်လည်းပါဝင်တယ်လို့ဆိုပါတယ်။ဒီမော့ဆိုမြို့နယ်ဖရူဆူမြို့နယ်ကစစ်ဘေးလျှောက်တွေနေရမပြန်နိုင်တာကာလကြာမြင့်လာတဲ့အပြင်လုပ်ငန်းလည်းပတ်မှုမရှိကြတော့ဘဲအလူရှင်ကိုသာမီကိုအားကိုးနေရတဲ့အတွက်ယခုလိုရာသီဥတုပူပြင်းမှုကြောင့်ဟာကလေးလူကြီးအပြင်ဖျားနာမှုတွေရှိနေတာလည်းအခက်အခဲဖြစ်နေတယ်လို့ဆိုပါတယ်။စစ်လျှောက်တွေဟာယခုလအတွင်းပုံမဖျားနာမှုရှိနေပြီးနာစီချောက်ဆိုးအပြင်ဝမ်းပြေဝမ်းလျှောဖြစ်နေကြတယ်လို့သိရပါတယ်။ယခုဧပြီလအတွင်းမှာတော့ဒီမော့ဆိုအနောက်ဖက်ခြံကြေးရွာတရွာပါကလေးအသက်တနစ်ခွဲအရွယ်ကလေးငယ်တူဦးဝမ်းပြေဝမ်းလျှောဖြစ်လို့တည်ဆုံခဲ့ရတယ်လို့သိရှိရပါတယ်။မြန်မာနစ်ဆန်တရဲနေ့ဧပြီလ18ရက်နေ့မနေ့ဆယ်နိုင်ချိန်မှာစစ်ကောင်စီကလိုက်ကိုအချင်းထောက်ကနေစစ်ပြေးမှုမူးယစ်ဆေးဝါးမှုနဲ့အပြစ်ဒဏ်ကြခံနေရတဲ့အချင်းသား12ဦးကိုလူညင်းချမ်းသာခွေပေးလိုက်ပါတယ်။လူညင်းချတာကွေးပေးတဲ့သူတွေထဲမှာအမျိုးသားတွေသာဖြစ်ကြပြီးတမတော်အဲ့ဥပဒေ6ဦးရဲစီကအဲ့ဥပဒေ3ဦးနဲ့မူးယစ်ပုံမှန်2ဦးတို့ဖြစ်ကြပါတယ်စစ်ကောင်စီလူညင်းချတာခွေးပေးတဲ့သူတွေထဲမူးယစ်ပုံမှန်တွေဟာထောင်ဒဏ်5နှစ်နဲ့7နှစ်အထိချမှတ်ခံရသူတွေပါဝင်တယ်လို့ဆိုပါတယ်လူညင်းချတာခွေးပေးတဲ့အထဲမှာနိုင်ငံရေးအမှုတွေကြောင့်ပြစ်ဒဏ်ကြခံနေရတဲ့သူတွေမပါဘူးလို့သိရပါတယ်လူညင်းချမ်းသာခွေတဲ့ပါဝင်မလားဆိုပြီးလာရောက်စောက်ဆိုင်နေတဲ့နိုင်ငံရေးအကျဉ်းသားမိသားစုဝေတွေများပြားခဲ့ပေမဲ့နိုင်ငံရေးအကျဉ်းသားမပါဝေတဲ့အတွက်စိတ်မကောင်းဖြစ်ရတယ်လို့လွိုက်ကောကျင်းထောင်ရှိမှာစောက်ဆိုင်နေတဲ့နိုင်ငံရေးအကျဉ်းမိခင်တဦးကပြောပါရယ်စစ်ကောင်စီကမြန်မာနှစ်သစ်မင်္ဂလာအခါသမယထိမ့်မတ်အနေနဲ့တနိုင်ငံလုံးအတိုင်းအတာနဲ့အကျဉ်းသား3015ဦးကိုပြစ်ဒဏ်လွတ်ခွေပြုလိုက်တယ်လို့စစ်ကောင်စီပိုင်မီဒီယာကနေမနေ့ကထုတ်ပြန်ထားပါရယ်ပြစ်ဒဏ်လွတ်ငင်းသူတွေဟာနောက်တစ်ကြိမ်ပြစ်မှုထပ်မံကျူးလွန်မယ်ဆိုရင်အဲ့ဒီပြစ်ဒဏ်အပြင်အခုကြခံနေရတဲ့ပြစ်ဒဏ်တွေကိုပါဆက်လက်ကြခံရမယ်လို့ထုတ်ပြန်ချက်မှာထည့်သွင်းထားပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဂရီနီပြည်မှာစစ်ကောင်စီကအကြမ်းဖက်လုပ်ငန်းတွေလှုပ်ဆောင်နေတယ်ဆိုတဲ့အကြောင်းပြချက်နဲ့ဖမ်းဆီးထောင်ချထားတဲ့အရသာပြည်သူ189ဦးရှိနေတယ်လို့တိုးတက်သောဂရီနီပြည်သူအားစု PKPF ရဲ့ဧပြီလ1ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြီးခဲ့တဲ့2023ခုနှစ်ဇန်နဝါရီလ4ရက်နေ့လွတ်လပ်ရေးနေ့မှာစစ်ကောင်စီကနေလွိုက်ကော်အကျဉ်းထောင်ကနိုင်ငံရေးအကျဉ်းသား12ဦးအပါအဝင်စုစုပေါင်းအကျဉ်းသား13ဦးကိုလွတ်ငင်းချမ်းသာခွေပေးခဲ့ပါတယ်။ယမန်နေ့ဧပြီလ16ရက်နေ့တကြံအသက်နေ့မှာပင်လောင်းမြို့နယ်နန်းနေကျွရအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီကအလီကျော်ဖြစ်လေးကြိတ်ခန့်တိုက်ခိုက်ခဲ့တယ်လို့ဗိုလ်အုပ်အမျိုးသားကာကွယ်ရေးတပ်ဖွဲ့ PNDF KK တည်င်းရဲ့ပြန်ကြားရေးတာဝန်ရှိသူဖြစ်တဲ့ဘင်ဂျမင်ကကန်ရော့တီထိုင်းကိုပြောပါတယ်။အနည်းကတော့နေရင်နဲ့လေးကျင်းလာကျဲတော့တယ်လို့သိရပါတယ်။သူတို့လေးရင်တိုက်လေးရင်လည်းခဏခဏသုံးနေပါတယ်။ပင်လောင်းနာကတိုက်ပွဲဖြစ်တဲ့ဒီနန်းနေနီးတော့နာဒီနေရာတွေပဲပါပဲ။
ဒီတိုက်ပွဲတွေမှာနဖက်တိခိုက်မှုစီးရင်ကိုတော့ကန်ရော့ဝတီထိုင်းအနေနဲ့အတိမပြုတ်နိုင်သေးပါဘူး။ဖုန်ကြီး၃ပါးအပါဝင်အရတား30ဝန်းကျင်တက်ခန့်ခဲ့ရတဲ့နန်းနေကျွရအနီတဝိုက်အပါဝင်ရပ်ပြည်နယ်တောက်ပိုင်းမှာ February လနောက်ဆုံးပတ်ကစပြီးတိုက်ပွဲတွေပြင်းထန်နေတာပါ။ဖဲခုံမြို့နယ်အတွင်းကခေါင်းဤကျွရအုပ်စုတောင်စလုံးမြောက်စလုံးရွာဘက်မှာလည်းစစ်တွေတိုက်ပွဲဖြစ်တာတွေရှိနေစေဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီကတော့လုံပြင်းကျွရဘက်ကရှိနေတယ်လို့ကာကွယ်ရေးတပ်ဖွဲ့တွေပြောကြားချက်အရသိရပါတယ်။越单么好过，那么来说啊，越差些，虽然去年我们比较差不孬，还是呢，对吧？越差些还是叫的，但毕业那些拿来都不孬，然后人家几乎比你低点肉，二六七这个吧，这边没屁股有那么厚。ဒါအပြင်စစ်ကောင်စီတပ်ကနေဖေကုံနဲ့ပေလောက်အခြေဆိုင်တပ်တွေကနေပြီးနိုင်စင်လက်နေကြီးပြစ်ခတ်တာတွေလှုပ်ဆောင်နေတယ်လို့ဆိုပါရယ်ဂရင်းနီပြည်သက်ကိုစစ်ကူတွေပို့ဖို့လှုပ်ဆောင်နေတဲ့စစ်ကောင်စီနဲ့ February လ24ရက်နေ့ကတည်းကတိုက်ပွဲဖြစ်ပွားနေတာဖြစ်ပြီးစစ်ကောင်စီဘက်အင်အားဖြည့်တင်းနေစေဖြစ်ပါရယ်ကျွန်တော်တို့ကတော့အင်အားဖြည့်နေတယ်ဆိုတော့ကျွန်တော်တင်းတွေပေါတော့ပြတ်ထားတာပေါ့နော်သူတို့ကတနည်းမို့တနည်းနဲ့တော့အင်အားဖြည့်နေမှာပဲဒီချင်းတွေကအဖြစ်ဆုံးကျလို့ဒီပြတ်မှာကသူကအဲ့ပြီးတော့ညညရည်ညညရှိကောင်းဆုံးမယ်ဆိုတော့အဲ့ဒီအခန်းမျိုးလေးတွေ့ရတာအောင်နော်ချီတွေ့တိုက်ပွဲတွေမှာစစ်ကောက်စီဖက်လေကြောင်းအုံပြတိုက်ခိုက်မှုတွေရှိနေတယ်လို့နှစ်ဖက်အကြအစိုးတွေလည်းရှိနေတယ်လို့သိရပါတယ်ဖေဖော်ဝါရီလအတွင်းကစတင်ဖြစ်ပွားခဲ့တဲ့ရဲပြည်နယ်တောက်ပိုင်းချီတွေ့တိုက်ပွဲတွေမှာပို့အမျိုးသားကာကွယ်ရေးတပ်ဖွဲ့ PNDF KK KNDF KA PDF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောက်စီတပ်တို့တိုက်ပွဲဖြစ်ပွားနေတာဖြစ်ပါတယ်GreenEP အတွင်းဖြစ်ပျက်နေတဲ့သတင်းတွေဆောင်းပါးတွေကို Kannawadi Times application မှာတစုတစည်းတည်းဖတ်ရှုလို့ရပါပြီ GreenEP သတင်းတွေဖတ်သတင်းဗီဒီယိုတွေကြည့်ရင်လည်း GreenEP တွင်စစ်ဘေးရှောင်နေကြတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ် Kannawadi Thai application ကို download ဆွဲပြီး website စာမျက်နှာတွေနဲ့ YouTube channel ကသတင်းဆောင်းပါးဗီဒီယိုတွေကိုတနေ့အထက်မှာကြည့်ရှုနိုင်မှာဖြစ်ပါတယ် website YouTube နဲ့ application ကရလာတဲ့ဝင်ငွေတွေကို GreenEP တွင်ဒုက္ခရောက်နေကြတဲ့ပြည်သူလူထုအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ်ခင်ဗျာအမျိုးစစ်ကောင်စီတကြံပွဲတော်ကိုစစ်အာဏာမသိမ်းခေကာလတကြံပွဲတော်တွေလိုမြို့ခါလူငယ်ဂီတဝိုင်းတွေတန်ချဖွဲ့တွေအပျော်တမ်းအဆိုကတကြံအလှပြကားတွေလက်လက်ဖျော်ဖြေမှုမရှိတဲ့အတွက်မြို့ရင်းမှာဖွင့်လှစ်ထားတဲ့စားတောက်ဆိုင်ဘားဆိုင် KTV ဆိုင်ကဧည့်သည်အခမ်းပေးနေရတဲ့တချင်းဆိုကပြနေသူတွေကိုတကြံမန်းနာတွေမှာခေါ်ယူဖျော်ဖြေခိုင်းနေရတယ်လို့မြို့ခံတွေကပြောဆိုကြပါတယ်ဒါအပြင်ကန္နာလာမှာရှိတဲ့တကြံမန်းတပ်တွေမှာစစ်ကောင်စီလူကြီးလက်လက်ကြီးရှုနေတဲ့အချိန်မှသာရေကစားကြပြီးဖက်အမျိုးရက်ွက်တွေမှာလည်းရေကစားသူနေပါတယ်လို့မြို့ခံတွေကပြောပါတယ်အခုနေ့စစ်ကောင်စီကျင်းပတဲ့တကြံပွဲတော်မှာလက်အောက်ခါဌာနဆိုင်ရာတွေမပါမဖြစ်ဖိအားပေးစည်းကားအောင်လှုပ်ခိုင်းနေပေမဲ့လည်းဌာနဘတ်ဂျက်မရှိကိုယ်ဌာနကအစီအစဉ်နဲ့ပြုလုပ်ကြရတဲ့အခြေအနေမှာရှိတယ်လို့စစ်ကောင်စီဝန်ထမ်းတွေကပြောဆိုကြပါတယ်လက်ရှိမှာကရင်ပြည်နယ်ဖအားကန္နာလာတကြံမြဝတီရွှေမြစနီချံတကြံကော့ကရိတ်ရဲစခန်းအနီးထွေအုပ်တကြံမန္တရီနဲ့တာစစ်ကောင်စီတကြံပွဲတော်ကိုကျင်းပနေတယ်လို့သိရပါတယ်။ကြံမြို့ရွာတွေမှာလည်းလူငယ်တချို့ရေကစားမန္တရီနဲ့ရေပက်ကစားသူအ ਨੇ အချင်းသာတွေ့မြင်ရတယ်လို့ဖအားတကြံလေပတ်သူတွေကပြောဆိုကြပါတယ်။ရှမ်းပြည်နယ်တောက်ပိုင်းညောင်ရွှေမြို့နယ်အင်းလေးဒီတာမှာကျင်းပပြုလုပ်တဲ့ရေပေါ်တကြံမှာပါဝင်ဆင်နွှဲသူမရှိကြဘူးလို့ဆိုပါရယ်။နန်းပံမြို့ရဲ့ရေပြင်ပေါ်ရှိခစ်ဆန်းရင်ရေကစားမန္တမှာဧပြီလ17ရက်နေ့တကြံအကျိုနှစ်ကတည်းကစတင်ကျင်းပခဲ့တဲ့ရေပေါ်တကြံပွဲတော်မှာဧပြီလ15ရက်နေ့တကြံအကျက်အနှစ်အထိပါဝင်ဆင်နွှဲသူမရှိတာကြောင့်ကြေးရွာအုပ်ချုပ်ရေးမှုတွေကိုယ်တိုင်လိုက်လံစီရင်နေရတယ်လို့ဒီတာခံတွေကပြောပါရယ်။ဒါအပြင်အဆိုပါရေပေါ်တကြံပွဲတော်မှာအင်တာအဆိုတော်အင်တာတေးဂီတဝိုင်းတွေလည်းပါဝင်တီဆိုတီခတ်ရှင်မရှိကြပဲအုပ်ချုပ်ရေးမှုနဲ့ဒီစောတီတွေလိုက်လံစီရင်ထားတဲ့ရဲအဖွဲ့၄ဝိုင်းခက်ခတာဖျော်ဖြေကြပြီးလာရောက်ကြည့်ရှုတူလူဦးရေတရာဝန်းကျင်ခန့်သာရှိတယ်လို့ဖက်သွားဖက်လာတွေ့ရှိရတဲ့သူတွေကဆိုပါရယ်အလားတူပို့အုပ်ဒနုတောင်ယိုစားတဲ့တိုင်းရင်းသားကြေးရွာတွေကိုဖိတ်ကြားထားပေမဲ့အဲ့ဒီအဖွဲ့တွေကလည်းလာရောက်ကြရှင်မရှိတာကြောင့်တရွာမှာရဲအဖွဲ့တစ်ဖွဲ့ပါဝင်ပေးကြဖို့အုပ်ချုပ်ရေးမှုတွေကတော
ောက်ဆုနေကြတယ်လို့အင်ပေါ်ခေါ်ကျေးရွာနေအမျိုးသမီးကပြောပါတယ်။အဲ့ဒီပွဲမှာပါဝင်စီနွယ်တူလာရောက်ကြည့်ရှုတူမရှိတဲ့အတွက်အင်းလေးဖော်တော်ဦးဖျားမတဆင့်အင်ပေါ်ခေါ်ရက်ကန်းရုပ်တို့တွားရောက်လည်ပတ်ကြတဲ့ပြည်သူခီးသွားဆက်လေတွေကိုရေပေါ်တကြံပွဲကျင်းပတဲ့လမ်းမှာပိတ်ထားပြီး15မိနစ်ခန့်ပါဝင်စီနွယ်ခိုင်းတယ်လို့ဆက်လေမောက်တူကပြောပါတယ်။အဲ့ဒီလိုပြည်သွင်းခရီးတွားတွေကသူတို့ဆန္ဒပပပဲရေပေါ်တကြံပွဲမှာပါဝင်ဆင်နွှဲနေရတာကြောင့်တိုင်နောက်ရှဲဖြစ်နေကြပြီးစစ်ကောက်စီထောက်ခံတဲ့အားစုတွေလို့ပြည်သူတွေထင်အောင်ထင်မှဖြစ်မှာကိုလည်းစိုးရိမ်နေကြတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့2019ခုနှစ်ကအဲ့ဒီနေရာတွေမှာကျင်းပခဲ့တဲ့မြန်မာနိုင်ငံရဲ့ပထမဆုံးအင်းလေးရေပေါ်တကြံပွဲတော်ကိုလည်းနဲ့၈နှစ်မှညတကောက်အထိဖျော်ဖြေရေးအစီအစဉ်တွေနဲ့စီကားတက်မြက်စွာကျင်းပခဲ့ပေမဲ့အခုစစ်ကောက်စီကကျင်းပတဲ့ရေပေါ်တကြံမှာဒါရောက်တရှိတူတွေမရှိတော့တာကြောင့်ညနေ3နာရီအချိန်ခန့်ထိသာကျင်းပနိုင်တယ်လို့ဒေသခံတွေကပြောပါတယ်။ကနရာဝတီထိုင်းဒသင်းဌာနကနေတင်ဆက်ပေးနေတဲ့သတင်းစောက်ပါ Interview FM အစီအစဉ်တွေကိုကနရာဝတီထိုင်းပရိသတ်တွေအနေနဲ့ဝေဖန်အကြံပြုစာပေးပို့နိုင်ပါတယ်။ဝေဖန်အကြံပြုစာပေးပို့လိုပါကကနရာဝတီgmail.com နဲ့ကနရာဝတီထိုင်းရဲ့ Facebook Messenger မှာတဆင့်လူလတ်စွာအကြံပြုပေးနိုင်ပါတယ်။တပ်ပုတ်ဆရာမောက်ခမ်းဝါဟာ2023ခုနှစ်ကိုလာပိုင်းစပြီးလွိုက်ကောဒီမော့ဆူပရူဆူဖဲခုံမိုးပြဲစတဲ့စစ်မြေပြည်တွေမှာတောက်လျှောက်ကင်မရာကိုက်ပြီးတိုက်ပွဲမှတ်တမ်းတွေကိုယူခဲ့တူပါ။မောက်ခမ်းဝါဟာ2023ခုနှစ်မှာဖြစ်လို့တဲ့ဝေါ်ဖရက်ဖူထိုးပြိုက်ပွဲမှာလဲဂရနီပြည်ကစစ်မြေပြည်မှာရိုက်ထားတဲ့တပ်ပုတ်နဲ့ဆူရရှိထားတူတူလည်းဖြစ်ပါတယ်။2019ခုနှစ်မှာလဲရဂုတ်ဖူထိုးဖက်စတီဗယ် YPF ပြိုက်ပွဲမှာဆူရရှိဖူထူဖြစ်ပါတယ်။တပ်ပုတ်ရိုက်တာဝတနာပါတဲ့မောက်ခမ်းဝါဟာစစ်မြေပြည်မှာမတ်တန်သွားယူရတဲ့အကြောင်းရင်းလက်ရှိဆူရထားတဲ့တပ်ပုတ်အကြောင်းတော်လည်ရင်အပေါ်သူ့ရဲ့ခယူချဲတွေကိုကန္ရဝတီထိုက်ကတိတ်ထောက်ကျမဦးမြလာရဲ့ကနေဆက်တွေ့မြင်ရထားပါတယ်။အရေးဥဆုံးနာမည်နဲ့လက်ရှိဆောင်ရွက်နေတဲ့အပိုင်းတွေကိုပြောပြပေးပါဦးရှင်။ကျွန်တော်နာမည်မောက်ခမ်းပါပါ။ကျွန်တော်ကတော့ဆောင်းလေးကင်းရဲ့ဖိုတိုဂရာဖီကိုအဓိကလုပ်ပါတယ်။activist လေโอเคပါတယ်အခုကအရေးတော်ပုံကာလာကြတော့ activist တန်ဖြစ်သွားပါတော့တန်ဖြစ်သွားပြီးတော့ photography နဲ့တခြားပြန်လုပ်ဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့ဇာတိရတော့လိုက်ကိုမောက်ခမ်းဝါအနေနဲ့ရရှိထားတဲ့ဓာတ်ပုံစုအကြောင်းတွေကိုပြောပြပေးပါဦးရှင်စုကတော့ WordPress ပေါ့နော် WordPress ကဒီ2023အတွက် single category မှာ region က Southeast Asia နဲ့ Oceania ဆိုတဲ့ region မှာအဲ့ဒီအတွက် single category နဲ့ရတာဖြစ်ပါတယ်ဒီပြိုင်ပွဲကိုဘာကြောင့်ဝေပြိုင်ဖြစ်တာလဲပေါ့ပြိုင်ပွဲကပြိုင်ဖို့အစီအစဉ်မရှိပါဘူးကျွန်တော်ပြိုင်ပွဲ deadline ကတ်နေတော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ရဲ့ဆရာတရားနဲ့ senior တွေကပြောကြတာပေါ့နော်ပြိုင်မှာဝင်ပြိုင်လိုက်တော့သင်စင်တော့ဆိုပြီးပြောတဲ့အတွက်ကျွန်တော်ပြိုင်ဖြစ်သွားတယ်သူတို့3ပေလို့ပြိုင်ဖြစ်သွားပါပေါ့နော်ပုံနေလဲသူတို့ပဲရွေးပေးပါတယ်ကျွန်တော်ကတော့ကျွန်တော်ရှိရပုံနေသူတို့ပြတာပေါ့နော်သူတို့ဝိုင်းရွေးပေးပေါ့အဲ့လိုနဲ့ပြိုင်ဖြစ်သွားတာကျန်နေကျွန်တော်ပုံ20လောက် submit လုပ်ပါပုံ20လောက် submit လုပ်ရတဲ့အချိန်မှာကျွန်တော် single category မှာရွေးတာပေါ့ကိုမခန့်ဝါအနေနဲ့ဒီဆွေးရသားတဲ့တပ်ပုတ်ကိုဘယ်လိုမျိုးရိုက်ဖြစ်တာလဲဆိုတာပြောပြပေးပါဦးရှင်ပုံကဘယ်တော့ရိုက်တယ်လဲဆိုတော့ကျွန်တော်18 February 2022ပေါ့နော်2022အစမှာပဲအဲ့ဒီအစပိုင်းကျွန်တော်တောက်ချောက်တိုက်ပွဲဆင်တယ်ပေါ့နော်ဟိုဒီမော့ဆိုမှာဖြစ်လိုက်မိုးပြဲမှာဖြစ်လိုက်ပေါ့အဲ့ဒီတိုက်ပွဲအဲ့ဒီတပ်ပုတ်ရိုက်တဲ့နေရာမှာမိုးပြဲမှာကျွန်တော်တို့စစ်ကောင်စီရဲ့စစ်ကြောင်းလိုက်ပိတ်ရင်ပိတ်ရင်နဲ့ကျွန်တော်တို့သူတို့ဝိုင်းပြီးတော့ပြစ်နေတဲ့အချိန်မှာဒီကောင်ကြီးထွက်လို့မရတော့ဖြစ်ဖြစ်ဒီကောင်ကြီးကဒီကောင်ကြီးရဲ့လက်နက်ကြီးတက်တယ်ရရှိမြားလက်နက်ကြီးတက်တယ်ပေါ့နော်အဲ့ဒီမိုးပြဲကိုမိရဲ့လက်နက်ကြီးတက်တယ်အားလုံးကအဲ့ဒီညာဝိုင်းပြစ်ကြရင်နဲ့လက်နက်လက်နက်ဒီလက်နက်ကြီးတက်လို့ကရေဘော်တွေကြားထဲကိုကြားသွားပါဘူးကြားသွားတော့အမရေဘော်တွေ18ယောက်လောက်ကြားသွားကြားသွားပြီးတော့အဲ့ဒီကနေကျွန်တော်ပြန်ဆုတ်လာတဲ့အချိန်မှာကျွန်တော်လိုက်ထားဒီဆူရထားတဲ့ဓာတ်ပုတ်ထဲမှာဒီရေပေါ်တွေအကြောင်းတွေပါတယ်ပေါ့နော်ဒီဓာတ်ပုတ်ထဲမှာပါတဲ့ရေပေါ်တွေရဲ့အကြောင်းတွေကိုလည်းပြောပြပေးပါဦးကျွန်တော်ကတော့ညနေတည်းကအရာတွေအလုံးမှတ်တမ်းတင်ပုံလောက်လာတော့ပေါ့ဆိုတော့ကျွန်တော်ရှိမှဒီရေပေါ်ရဲ့အလောင်းထမ်းသွားတာဆိုတော့ကျွန်တော်တို့ကပြန်ဆုတ်ဖို့လည်းအတူတူလုပ်တယ်ဒီရေပေါ်တွေကိုလည်းပူပေါင်းနိုင်မှုတွေလုပ်တယ်အဲသူတို့နဲ့ချိတ်ဆက်ဆောင်ရတယ်တစ်ဆက်ထဲမှာဒီပုံကိုကျွန်တော်လိုက်တယ်ပေါ့
ဆိုတော့ကျွန်တော်ဒီဖက်လက်မှာ Google ကိုဖက်လက်မှာကင်မရာပေါ့အဲ့ကျွန်တော်ဒီလိုရိုက်နေတာလက်လက်ဖက်နဲ့အဲ့လိုနဲ့ပဲအဲ့ပုံကဖြစ်လာအဲ့ဒီမှာထမ်းလာတဲ့ဒီပခုံးဝါရဲဘော်ပေါ့နော်ကြောက်သွားပြီပေါ့လမ်းမှာတော့သူကြောက်သွားတယ်အဲ့ဒီရဲဘော်ကဂျီဇက်ထွန်နီဝါရဲဒါထနေရဲပေါ့သူတငယ်ချင်းနဲ့သူနဲ့တူရှိနေချိန်မှာသူတငယ်ချင်းကအရာပဲရည်သူတော့ကြောက်သွားပါတော့လက်နဲ့ကြီးချောင်းသူကြောက်သွားဆိုတော့သူကြောက်သွားတဲ့ခါကိုအဲသူတငယ်ချင်းမထမ်းနိုင်ဆိုသူတငယ်ချင်းအင်မတန်ကြေကွဲနေအဲ့ချိန်မှာသူတငယ်ချင်းအော်ဖြစ်ပြီးတော့သူအင်မတန်ဟိုဝမ်းနေကြေကွဲဆိုတာနဲ့သူဖြစ်နေတော့သူဘာမှမလုပ်နိုင်ဘူးသူတငယ်ချင်းလောက်နဲ့သူတည်နေတော့အဲ့ချိန်မှာမိုးရဲ PDF ကရဲပေါ်တယောက်ကပြေးလာပြီးတော့ volunteer ကိုလုပ်လို့ထမ်းပြအဲ့တော့အဲ့ဒီပုံပါပဲပုံတော့ဆိုတော့နောက်ပိုင်းမှာကျွန်တော်တို့ white copy ရဲ့ပတ်ရဲပေါ်တလက်တဲတဲ့အဲ demoso copy ရဲ့ပတ်ရဲပေါ်တလက်တဲတဲ့ mood ရဲ့တလက်တဲတဲ့ cyan ရဲ့ပတ်တလက်တဲတဲ့အဲ့လိုနဲ့အဆင့်ဆင့်ကျွန်တော်တို့ဒီ body ကိုတည်ပြီးတော့နောက်ဆုံးနောက်ထိနောက်တန်တိကျွန်တော်တို့တည်သွားကြအောင်ပေါ့နော်အဲ့ဒါကြောင့်အဲ့ဒီကောင်ကြီးကပါတယ်အစားတော့အဲရဲပေါ်တွေကသူတို့တွေတချို့တွေကသူတို့တွေတတ်နိုင်တော့ငါတို့ထားခင်းမရတော့မယ်ဆိုပြီးစိတ်သက်တွေကြိုက်ပြောကြအောင်အဲ့တော့ကျွန်တော်တို့မထားခင်းနဲ့လုံးဝထားလို့မရဘူးဒီ body ကငါတို့ပြန်တည်မယ်ဖြစ်နိုင်ဘူးအရှိမကြံခဲ့တဲ့စက္ကန့်လောက်တော့ပြန်တဲချင်တာဒါပေမဲ့ဘလို့မှအချိန်မရှိတော့ဘူးအဲ့ညောင်လက်နဲ့ကျန် the result ကျနေတော့ထပ်ပြီးကျဆုံးမှုဖြစ်မှာဆိုလို့ဘလို့မှတည်လို့မရတော့ဘူးဖြစ်တယ်မတည်တော့ဘူးဒါပေမဲ့ဒီအလောင်းလောင်းလောင်းရောက်တယ်ဆိုပြီးကျွန်တော်ပြန်တည်ခဲ့ကြအောင်ကိုမခန်းဝါအနေနဲ့ဘာကြောင့်ဒီရှိတန်းစနစ်ပြေမှာဆူဆူဆဆာနဲ့တပ်ပုံမှတ်တမ်းတွေကိုတွားရရတာလဲဒါကျွန်တော်တို့ပြည်နယ်တမိုင်းမယ်ကျွန်တော်တို့ပြည်နယ်မှာဒါတွေတကယ်ဖြစ်နေတယ်ဒါတွေကတကယ်ဟိုကြုံတွေ့နေတယ်ဆိုဒီကြုံတွေ့နေတဲ့ဟာတွေဒီဖြစ်နေတဲ့ဟာတွေဒီရှိတရားတွေကျွန်တော်တို့ရှိ ਉ ရှိတိုင်းကျွန်တော်တို့ပြောပြဖို့လိုအပ်တယ်ပြောပြတဲ့အခါမှာကျွန်တော်တို့ပြောပြလို့ရတဲ့နည်းတွေအများကြီးရှိတဲ့အမှကျွန်တော်ဓာတ်ပုံနဲ့ပြောပြတဲ့နည်းလုံးကျွန်တော်ယူချက်တာပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်ရဲ့ဇာတိမြေဖြစ်တဲ့အတွက်အဲကျွန်တော်မူရဲ့မြေဖြစ်တဲ့အတွက်ကျွန်တော်မှာတာဝန်ရှိတယ်လို့ခံစားဒီမြင်ကွင်းတွေကိုမှတ်တမ်းတင်ဖို့ဒီဖြစ်တဲ့တွေကိုမှတ်တမ်းယူဖို့ဒါကြောင့်မို့ကျွန်တော်မှတ်တမ်းသမားဘဝကိုပြည့်ပြည့်စုံစုံကံယူပြီးတော့ကျွန်တော်အကင်ဒီမှာတောက်လျှောက်ကျွန်တော်တိုက်ပွဲတွေကိုဓာတ်ပုံရိုက်တာတွေပါလောက်တော့ပေါ့နော်ဆိုတော့အဲ့ဒီအချိန်မှာရိုက်နေတဲ့အချိန်မှာကျွန်တော်ကဘယ်တော့ကမှကျွန်တော်ကင်မရာရိုက်လို့ရှင်သတိမလွတ်ဘူးအများတန်းသတိရှိပြီးတော့ကျွန်တော်ဓာတ်ပုံရိုက်တယ်ဘယ်လောက်တိုက်ပွဲပြင်းထန်ပြီးဖြစ်စေဘယ်လိုပဲဖြစ်နေပါစေကျွန်တော်ဓာတ်ပုံရိုက်ဖို့အများတန်းအတန်ပေါ့နော်ဓာတ်ပုံရိုက်ဖို့အများတန်းအားစိုက်တယ်ဒါပေမဲ့ကျွန်တော်ဘဝမှာပထမဆုံးအချိန်ဖြစ်ကျွန်တော်သတိလွတ်သွားတဲ့အချိန်ကတော့အဲ့ဒီအချိန်ပဲပေါ့နော်တနေ့ကြီးကြပြီးတော့ရဲဘော်တွေပျို့ပြဲဖြစ်ပြီးတော့ထိုင်ရတဲ့လူကရတည်တဲ့လူကတည်ဖြစ်နေချိန်မှာအဲ့ဒီမြင်ကွင်းမြင်တဲ့ချိန်မှာကျွန်တော်ဖလုံးနေဖို့တအားခက်ခဲ့ရအောင်ကျွန်တော်တို့ဒီမြင်ကွင်းရတာခါမမမြင်ဘူးမြင်ကွင်းဆိုတော့ပျော်အဲ့ဒီလိုကြားတဲ့မြင်ကွင်းရတယ်ဒါကျွန်တော်ထင်တယ်ကျွန်တော်တို့အဲကင်ဒီမှာဒါအကြဆုံးအများဆုံးပိုက်ပွဲတဲ့တစ်ခုပဲဘူးအဲချားပွဲတောင်ဒီပွဲတော့ကြောက်လာလို့ပေါ့နော်18ယောက်ဆိုတော့အဲ့ဒီတနေရာမှာရှိတယ်အမှန်တော့အဲ့ဒီမှာကြားတဲ့ချားရဲဘော်ရှိတယ်20ဝန်းကျင်လောက်ကြားတယ်ဆိုတော့အဲ့ဒီမြင်ကွင်းကိုမြင်လာတဲ့အချိန်မှာကျွန်တော်တို့ကလူငယ်တွေ professional ရဲဘော်တွေလည်းမဟုတ်ကြတော့အဲဒီမြင်ကွင်းကိုမခံစားနိုင်ဘူးပေါ့မခံစားနိုင်တော့ကျွန်တော်တို့သတိလက်လွတ်တော့ခဏဖြစ်တော့နောက်တော့လည်းအဆင်ပြေသွားပါတယ်အဆင်ပြေသွားဆိုတော့သတိပြန်ကတ်နိုင်ပြီးတော့ပုံတွေပြန်ရိုက်ဖြစ်တယ်အဲ့ဒါကြောင့်လို့အဲ့ဒီမလို့မြင်တဲ့ပုံထွက်လာပါဘူးဒီရှစ်တန်းစီမြေပြင်မှာဆိုရင်တနက်ကြိုင်တဲ့သူတွေကပုံများတယ်ပေါ့နော်အဲ့တော့ကိုမခဝအနေနဲ့ဒီကင်မရာကြိုင်တဲ့လက်နဲ့တနက်ကြိုင်တဲ့လက်ကဘာရီကွာချတယ်လို့ထင်လဲပေါ့ကျွန်တော်အတွက်ကတော့တခြားကင်မရာမန်တွေအတွက်ကတော့ကျွန်တော်ပြောတော့ပါဘာ။ဒါပေမဲ့ကျွန်တော်အတွက်ကတော့အတူတူပဲ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကင်မရာကင်လာပြီးကျွန်တော်ကတော့ကိုယ့်ဘက်ကိုလှည့်ပြီးကိုယ့်ဘက်ကိုပြောင်းလဲရတာပေါ့။သူတို့ကတော့ရန်သူဘက်ကိုပြောင်းလဲရတာ။ဒါပဲကွာပါတယ်။အဲသူတို့လည်း clone နေရတာပဲ။ကျွန်တော်လည်း clone နေရတာပဲ။သူတို့လည်းအာရုံစူးစမ်းရတာပဲ။ကျွန်တော်လည်းအာရုံစူးစမ်းရတာ။ပြင်သူတို့လည်းရှေ့မှနေရတာပဲ။ကျွန်တော်လည်းရှေ့မှနေရတာပဲ။ရှေ့မှနေရှေ့မှအဲရှေ့မှစားအဲရှေ့မှထိုင်ရကြနောက်ကိုပြန်နောက်မှအတူတူနားကြအရှိတူသွားကြကျွန်တော်အတွက်ကတော့ကိုကင်မရာကလည်းတနက်ကင်ယူတူပဲဗျအဲတခုတော့ကြည့်ပါဦးတနက်ကင်လူတွေများလို့ကင်မရာကင်လူတွေများမလို့ပါအောင်ပုံမှန်ရှင်းရပါတယ်ဒီလောက်ပဲကွာကိုမခဝအနေနဲ့ဒီရှစ်တန်းစနစ်ပြင်ပါဆိုရင်ဓာတ်ပုံမှတ်တမ်းတွေအများကြီးတွားယူဖို့ရဲဆိုတော့ဒီအက်ဒီထဲကအမတ်ရဆုံးဖြစ်ပျက်လေးတခုကိုပြောပြပေးလို့ရမလားရှင်ဟောများသောအားဖြင့်တော့ဒီမော့ဆိုပါပဲဒီမော့ဆိုမူရဲ့ဖက်ခုံပေါ့အဲပြီးတော့ဖရူဆိုတို့အဲဘာလို့လဲရောက်ဖြစ်ပါတယ်အဲ့ကျွန်တော်နေတဲ့တနစ်ကာလအတွင်းမှာတိုက်ပွဲဆုံးရအဲ့ဒီနေရာလေးအဲအဲ့ဒီနေရာလေးပြတ်လိုက်ကောသူကနာလာကောလိုက်ကောလည်းပါဆိုတော့အဲ့ဒီနေရာလေးအကုန်လုံးမှာတိုက်ပွဲဖြစ်နေတဲ့အချိန်မှာကျွန်တော်ရှိနေပါတယ်ဒါမှမဟုတ်ဆိုတိုက်ပြမှာတိုက်ပြခြင်းမှာကျွန်တော်တို့ရောက်နေချိန်မှာတိုက်ပြနေပြီးတော့ကျွန်တော်တို့ yes count စစ်ကြောင်ထိုးတယ်စစ်ကြောင်ထိုးနေတဲ့အချိန်မှာ
စစ်ကြောင်းထိုးနေတဲ့အချိန်မှာတွေးရတယ်ကျွန်တော်တို့လက်နက်ကြီးပြန်ကြည့်တယ်ပြီးတော့အဲ့ဒီတိုက်ပြတဲ့ကျွန်တော်ရှေ့ထိသွားပြီးပါတယ်ရှေ့ထိသွားပြီးတော့ကျွန်တော်ပြန်ဆုတ်လာတယ်ရှေ့မှာတပုံရိုက်ပြီးတော့ဘာမှတိတ်ရိုက်ကြမ်းမရှိတော့ကျွန်တော်ပြန်ဆုတ်လာပြီးတော့အခုကျွန်တော်အဲ့ဒီတိုက်ပြမှာတွန်းနေမှာဘာလို့လဲဆိုတော့တိုက်ပြမှာနောက်ဒီရဲဘော်တွေလည်းအများကြီးအမှတောင်းချောက်ရှိနေတယ်ပြီးတော့ဆေးအဖွဲ့တွေကလည်းဖျက်သွားဖျက်လာလုံးနေဆိုတော့အဲ့ညမှာကျွန်တော်ပုံရင်ရမယ်လို့ထင်တယ်ဆိုတော့အမှပြန်ရောက်ပြီးကျွန်တော်ပုံရိုက်နေတော့အဲ့ချိန်မှာလက်နက်ကြီးတစ်ချိန်ချင်းကြာနေပြစ်နေကြတယ်ကြီးတယ်အဲ့ဒီမှာလက်နက်ကြီးတစ်လုံးက60မမပဲထင်ပါတယ်60မမလား81လားတော့မသိဘူးဆိုတော့အဲ့ဒီတစ်လုံးကဟိုတိုက်ပြားနဲ့တော့ကြာကြာတဲ့အချိန်မှာမကြခင်လေးမှာဟိုဟာ10မိနစ်တောင်မပြည့်သေးဘူးအဲ့ဒီအချိန်ကနေဆေးအဖွဲ့ကဒီလိုဖျက်ပြီးပါဆေးအဖွဲ့ဖျက်ပြေဟာကျွန်တော်လိုက်ရရင်အဲ့ဒီပုံအဲ့ဒီပုံရိုက်နေနေရိုက်ပြီးဆေးအဖွဲ့ဒီအဲ့ညောင်ဖျက်သွားဖျက်ပြီးချင်းပါပဲအဲ့ကျွန်တော်အရှိ10ပေလောက်ပဲကွာအဲ့ညောင်မှာလက်လက်ကြီးကြာကြာတော့ကျွန်တော်မတက်ရက်နေတယ်တမန်လင်းမောက်ပါဗျာတမန်လင်းမောက်မှာကျွန်တော်မတက်ရက်နေတယ်ဒါပေမဲ့လက်လက်ကြီးအခုရှိမှဒုံးဆိုကြာသွားဒါပေမဲ့ကျွန်တော်ဖက်ကိုအဆမစင်ဘူးကျွန်တော်ဖက်ကိုလာမပေါက်ဘူးကျန်တဲ့ဖက်တွေအကုန်ပွဲတယ်ကျန်တဲ့လူတွေအကုန်လုံးခဲမှာမှတချို့လူတွေထိသွားတဲ့အားရှိအကျသွားတဲ့အားရှိအဲ့ဒီအလုံးကြောင့်ဒါပေမဲ့ကျွန်တော်ဖက်ကိုအဲ့ဒီအဆတွေမစင်ပါဘူးကံကောင်းတာပေါ့ဆိုတော့အဲ့ဒါတော့မမတ်ရမယ်အဲ့ဒီအချိန်မှာကျွန်တော်နားရီဥပါရီတော့ကျွန်တော်ကိုကျွန်တော်ပြန်ဆန်းတော့ပေါ့တွေးပိုင်းထွက်နေလာပါဘာဖြစ်သွားရလဲဒါပေမဲ့ဘာမှမဖြစ်ဘာဖြစ်တော့လဲဆက်ရိုက်တော့မှဘေးမှာကြောက်သွားလူပြန်ရိုက်ပြီးတော့ရွေးချင်းပြန်ဆုပ်ပေါ့အဲ့ဒါတော့မမတ်ရပါဘောနော်ဒီလက်ရှိဖြစ်ပေါ်နေတဲ့တော်လိုင်းရေးပေါ်မှာကိုတယောက်ရဲ့ခံယူချက်ကဘယ်လိုရှိနေလဲပေါ့တော်လိုင်းနဲ့ပတ်သက်တဲ့ခံယူချက်တော့ကျွန်တော်ကတော့အရင်ကတော့အများကြီးပြုပေါ့နော်မျောလင်းချက်တွေရှိတယ်အဲမျောလင်းချက်တွေရှိတယ်အဲအချိန်ကာလတတ်မှတ်ချက်တွေရှိတယ်မှ3နှစ်တန်လာ4နှစ်တန်လာဒါတွေမျောလင်းနေအဲတွေးတယ်ဒါပေမဲ့နောက်တော့အဲ့ဒါတွေမရှိတော့ပါဘူးမရှိတော့ဘူးဘာလို့လဲဆိုတော့အဲ့ဒါတွေထပ်ဆောင်လို့ရှိရင်ကျွန်တော်တို့ကအခုကကျွန်တော်ကျင်းဒီပြည်နယ်လောကလူငယ်တွေအောင်ကျွန်တော်တို့အားလုံးအတူတူအကောင်းဆုံးစ조사နေကြတယ်ကျွန်တော်တို့အသက်တွေကိုရင်းပြီးတော့စ조사ရဲဆိုတော့အိုက်ထက်ပိုကောင်းတဲ့အောင်ရှိတော့အိုက်ထက်ပိုပြီးအိုက်ထက်ဘာမှပိုပြီးထပ်ပေးဆက်လို့ရတယ်အဲ့ဒါအကုန်လုံးဆိုတော့ကျွန်တော်တို့ကပေးဆက်တာတော့မဟုတ်ပါဘူးကျွန်တော်စ조사တယ်ပေါ့နော်ဒီကျွန်တော်တို့ပြည်နယ်လေးလွတ်မြောက်ဖို့အတွက်ကျွန်တော်တို့ပြည်နယ်လေးကောင်းစားဖို့အတွက်အနာဂတ်မှာခက်ပြီးမျိုးဖောက်လာတဲ့လူစံအသက်ကလေးဒီလိုမျိုးအဖြစ်ဆိုးတွေမကြုံဖို့အတွက်ကျွန်တော်တို့ကအဆောင်ကုန်စ조사ကြဆိုတော့အဲ့ဒီစ조사မှုကကျွန်တော်တို့တယောက်တည်းလဲစ조사လို့မရကျွန်တော်လူငယ်တွေတိခတ်ပြီးတော့လဲမပြီးတော့ဒါလူကြီးတွေရဲ့ဥဆောင်မှုခံကဏ္ဍတွေပါလာမယ်ပြည်သူတွေပူပေါင်းပါဝင်မှုပါလာမယ်အဲ့ဒါတွေကတော့ကျွန်တော်တို့ထိန်းချုပ်လို့ရတဲ့အရာတွေအဲ့ဒါတွေကပြည်သူတွေပူပေါင်းပါဝင်မှုဉာဏ်ဉာဏ်လို့ညိုင်းလာလို့ကျွန်တော်ရေတော့ဝင်ပြီးမယ်အဲတော့ခေါင်းဆောင်တွေစီမံခန့်ခွဲမှုကောင်းအောင်ကျွန်တော်ရေတော့ဝင်အောင်ဆိုတော့အဲ့ဒီနှစ်ခုကကျွန်တော်တို့အတက်နိုင်ဒါတို့လုံးမပြီးမဲ့ကိစ္စတွေတော့အဲ့ဒါတွေကျွန်တော်လည်းမညာလင်းလို့ကျွန်တော်လောက်ရမယ်ပိုင်းတော့ကျွန်တော်ဆောင်းလို့လုပ်တယ်အကုန်ထုတ်တယ်ကျွန်တော်တို့ရှင်းပြထားတယ်အကုန်ပေးတယ်ဆိုတော့အဲ့ဒါပါပဲကျွန်တော်ကတော့အကောင်းဆုံးတက်နိုင်ဖို့ပြန်စူးစမ်းလိုက်တယ်အဲတွတ်တူပါပဲဖြစ်နေဖြစ်နေပေါ့နောက်ပိုင်းကျရင်အောင်ဆန်းအောင်မအောင်ဆန်းပေါ့အဲ့ဒါတော့ထားလိုက်တယ်ဒါပေမဲ့ကျွန်တော်တို့အားလုံးစူးစမ်းကြခဲ့တယ်ပေါ့စူးစမ်းနေစေတယ်ပေါ့လက်ရှိဂရနီပြည်နယ်မှာလည်းတိုက်ပွဲတွေနှိစင်ရဆက်နေပါဖြစ်ပွားနေတယ်ဆိုတော့လေဒီစစ်ရှောက်တွေကလည်းနှစ်သိန်းကျော်အထိရှိနေတယ်ဆိုတော့ဒီလက်ရှိဂရနီပြည်ရစစ်ရှောက်တွေရောဘုမခါဝအနေနဲ့ပါပြောချင်လဲပေါ့စစ်ရှောက်တွေကတော့ကျွန်တော်တို့လည်းတစ်ချိန်လုံးကြုံနေရပါဘူးကျွန်တော်တို့တိုက်ပွဲဖြစ်တဲ့အချိန်မှာကျွန်တော်တို့ဘေးမှာပြေးသွားတဲ့စစ်ရှောက်တွေအဲပြီးတော့စခန်းတွေမှာရှိနေစစ်ရှောက်တွေကျွန်တော်တို့လည်းရှိတယ်မှာတိုက်ပွဲလည်းလုပ်နေတဲ့အားတဲ့အချိန်မျိုးဆိုစစ်ရှောက်တွေမှာတိုက်ခုနေရတာရများကြီးပေါ့နော်ဆိုတော့ဘာပြောချင်လဲဆိုတော့ကျွန်တော်တို့အကုန်လုံးအတူတူပဲဆိုတဲ့ကိစ္စကိုကျွန်တော်တို့ပြောရမှာပါနော်သူတို့လည်းခံစားနေရတယ်ကျွန်တော်လည်းခံစားနေရတယ်အကုန်တူတူပဲအကုန်လုံးကမျောလင့်တာလည်းအိမ်ကျန်ချင်ကြတယ်ဒါလည်းတူတူပဲဆိုတော့ကျွန်တော်တို့စီမံတူညီရဲ့ခံစားချက်ရှိတယ်ကျွန်တော်တို့စီမံဘယ်သူမှမရှိချင်နေတိုင်းမဲ့အပြန်အလှန်ကျွန်တော်တို့တယောက်ကိုတယောက်အဲချစ်ခင်တတ်မှုထားမှုရှိကြတယ်ပေါ့နော်အဲ့ဒီစိတ်နဲ့ပဲကျွန်တော်တို့ကတူတူဆက်ပြီးသွားကြရမှာပါအဲပြီးတော့ဆုံးရှုံးမှုတွေနေ့စဉ်နဲ့များဖြစ်နေတာကိုကျွန်တော်ပြပါတယ်ကျွန်တော်ဘက်ကလည်းဒီကျွန်တော်တို့ဒီတိုက်ပွဲဝင်နေတဲ့အခွဲတွေမှာလည်းဆုံးရှုံးမှုတွေအများနဲ့ဖြစ်နေကြပါတယ်တနိုင်ငံလုံးမှာဖြစ်နေကြတာပါဒါတွေကပြီးတော့အထူးဖြင့်အဲစကိုင်းတို့မကွေးတို့ကရင်တို့ချင်းတို့ဒီနေရာတွေမှာလည်းအကြီးအကျယ်ပဲဆင်းရှောင်းစခန်းတွေဘုံကျဲခံရတယ်တိုက်ခိုက်ခံရတယ်ဆိုတော့ဟိုတနိုင်ငံလုံးအတိုင်းအတာနဲ့စီရှောင်းမီဟာဒုက္ခအကြီးကြီးရောက်နေတာဆိုတဲ့ကိစ္စကိုကျွန်တော်တို့ပြောပြချင်တာပါเนาะနိုင်ငံရေကောင်းကျိုးအတွက်ချီးလှမ်းဆောင်ရမယ်ဘယ်သူ
FM radio season တွေကို Thai Greeny နဲ့ဆက်သွိုင်းမှာ FM radio live 100MHz ကနေထုတ်လွှင့်ပေးနေပါတယ်။လက်ရှိအချိန်မှာလောချိုရဲ့အခြေအနေကြောင့် FM radio ထုတ်လွှင့်မှုတွေကိုခိတရဲနားမှာဖြစ်ပြီးပြန်လည်ထုတ်လွှင့်မဲ့အချိန်မှသာကနော့ပစီသားရဲ့လူမှုကွန်ရက်စာမျက်နှာမှာပြန်လည်အသိပေးမှာဖြစ်ပါတယ်။ KTFN ရဲ့နေ့စဉ်ထုတ်လွှင့်မှုအစီအစဉ်တွေကိုကနော့ပစီသားရဲ့လူမှုကွန်ရက်စာမျက်နှာမှာနားဆင်နိုင်ပါတယ်။KTF Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့တလောက်ပါပဲ။ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘင်းကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTF ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါရတယ်။နားဆင်ခဲ့ကြတဲ့သူတွေအားလုံးကျေးဇူးတင်ပါတယ်ရှင်။